ဒီတစ်ခါအိမ်မှာအလွယ်တကူပြုလုပ်လို့ရတဲ့အုံနုဂျယ်လီကြောက်ကြောလေးလို့စားဖြစ်ပါတယ်။အရင်ဆုံးအုံရည်325 g ထည့်ပါမယ်။ကြောက်ကြော12 g ထည့်ပါမယ်။တကြား40 g ထည့်မယ်။အချိုကြရင်တော့ပို့ထည့်နိုင်ပါတယ်ရှင်။ပြီးရင်တော့တကြားနဲ့ကြောက်ကြောမုတ်တွေကိုပျော်သွားအောင်မှွေပေးပါမယ်။ပျော်သွားပြီဆိုတာနဲ့ဖူကာလာလေးအနည်းငယ်ထည့်ပါမယ်။အယောင်ကမထည့်လေးရပါတယ်ရှင်။ခစ်ကတော့အယောင်လေးနဲ့လှအောင်လို့ထည့်လိုက်တာပါ။ပြီးရင်တော့ပြန်မှွေပေးလိုက်ပါတယ်။အဆက်မပြတ်မှွေပေးဖို့တော့လိုအပ်ပါတယ်။စူပွက်လာပြီးကြွမီတန်းယုံအနေထားလောက်ရရင်တော့အေးခံမဲ့ပန်းလေးကိုလောင်းထည့်ပါမယ်။15မိနစ်20လောက်အေးခံထားရင်ရပါပြီ။ကန်ကြည့်လိုက်တဲ့အခါမှာကြောက်ကြောသားလေးတွေကမမတင်းတင်းလေးဖြစ်လာပြီဆိုတော့စားလိပါတော့မယ်။မိမိစိတ်ကြိုက်ပုံစံလှလို့ရပါရဲ့ရှင်။ပြီးရင်တော့အုံလို့စားကြပါမယ်။အုံလို့325 g ထည့်ပါမယ်။တကြား40 g ထည့်မယ်။ကြောက်ကြောမုံ12 g ထည့်မယ်။ဒီနေရာမှာလည်းတကြားကိုကအချိုကြိုက်တယ်ဆိုရင်ပို့ထည့်နိုင်ပါတယ်။အားလုံးကိုတမနေအောင်မှွေပေးလိုက်ပါတယ်။နာနာကြိုပြီးနေရနေပွက်လာပြီဆိုရင်တော့ရပါပြီ။ခုနကြောက်ကြောတုံးလေးတွေလှီးထားတဲ့ဘန်းတွေကိုပဲလောင်းထည့်လိုက်ပါမယ်။15မိနစ်20လောက်အေးခံထားလိုက်ရင်တော့ရပါပြီရှင်။ကဲအခုဆိုရင်တော့လောက်ရတာလဲလွယ်ကူပြီးစားလို့လဲကောင်းတဲ့အုံနိုးဂျယ်လီကြောက်ကြောလေးရပါပြီ။ဗီဒီယိုကိုအဆုံးထိကြည့်ပေးသူအားလုံးကိုကျေးဇူးပါ။နောက်ထပ်ဗီဒီယိုမှာပြန်ဆုံမယ်နော်။